UAB with you on your journey of life. တရုတ်ရဲ့ပထမဦးဆုံးပြည်တွင်းဖြစ်အင်ဂျင်နှလုံးတက်လေးငယ်တစ်စီးဟာစမ်းသပ်ပြန်သပ်မှုဂျာနုံးပြီးအောင်မြင်ခဲ့လို့သိရပါတယ်။တရုတ်နိုင်ငံအရှေ့ပိုင်းအန်ဟွာဒေသခဝူဟူလေကြောင်းစစ်မှုနည်းပညာဌာနမှအခုသတင်းပတ်အစောပိုင်းက DA42 ကိုစမ်းသပ်ပြန်သပ်စေခဲ့တာဖြစ်တယ်လို့ဩဂုတ်လ30ရက်နေ့မှာ Diamond လေကြောင်းစစ်မှုကုမ္ပဏီကကြေညာပါတယ်။ Diamond ဟာဩစတြေးလျမှာမှတ်ပုံတင်ထားပေမဲ့တရုတ်နိုင်ငံမှာလွတ်လပ်စွာလုပ်ငန်းဆောင်ရွက်ခွင့်ရထားတဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။ DA42 ကိုတရုတ်နိုင်ငံထဲမှာပဲယာနုံးပြည်တက်ဆင်တိစောက်ခဲ့တာပါ။စမ်းသပ်ပြန်သပ်မှုဟာအလုံးစုံချုံ့မွေ့အစီအမံခဲ့ပြီးလေရင်ရဲ့စပိုင်ရောအခြားကိရိယာအစိပ်ပိုင်းတွေပါမျှော်လင့်ထားတဲ့အတိုင်းပုံမှန်လုပ်လုပ်ခဲ့ကြောင်းပြန်သပ်မှုကိုတာဝန်ယူခဲ့တဲ့လေရင်မှုရှိဟိုခြင်းကပြောပါရယ်။နောက်ဆုံးအဆင့်စမ်းသပ်ပြန်သပ်မှုအောင်မြင်ပြီးတဲ့နောက် DA42 ကိုအရေးအတွက်အများအပြားထုတ်လုပ်ရောင်းချဖို့တရုတ်လေကြောင်းစီမံခန့်ခွဲမှုဌာနကတရားဝင်ခွင့်ပြုပေးခဲ့ကြောင်းလည်းသိရှိရပါရယ်။